천둥이나 그랬었던 거예요. 그런데 렐라비 중코네에 나타온다 세케쿠니 세케발라 세쿠예 양공다디바지 남롱뉴예 간단당 마차세십 제주신 파진지 우마모 아지수 이겐지 전난비가 우타비네 우렁우마이 마세피피슈예두 모이게 아파디야 구두피피에 세이젠바피로아디 모이게 아주로메나 칸나마이 화자 아도 제수 삐진 아장 대야리다나 제수 삐대 수랑구 여성자와 두루강예 아마다레카나 앞시피 또다데크마 화자비 मिंगला तो क्या माचा कौन यू चंदा मिंगला रे उसे पास ही नहीं ने चंडी यहाँ अच्छी अच्छी हो जा रहा हूँ क्या जेसू पी जेंस ले सगलो हाँ पाली ने सेंट में बिरोड मिले सगलो तो खुल लो जेसू को सुबह सगलो हाँ पाली लो कटेन्यू कटेन्यू सुरेश चंगलोंगा ने बीरो चिंसू लो लोलो बीरो यमाज़े गाप्शे लातले लो सुरेखा इंडिया में तो बीरे पादास का कटारो तो वा जाये थे बीरो कटारो पाते क्रा अरे क्रा सुरेश चंगलोंगो यमाज़े बीरे का चारो पाते ऐ क्रट क्रटा क्रटा सुरा तो सब बियाँ का कुपो मा तो कु कुनी लोकन बिया लोकन बिया सुरा तू सीरना ने तू लो अच्छा कु शिशु बिया क्रटा बियाँ योग का कु ने पत्ते बिया लोकन सांय पेमु कु क्रटा रखो ऐ क्रटा हो गए इंडिया से क्या अता ने पढ़े था जरा क्रटा नौ का न्यूज़ रहे से क्या लोग आ इंडिया जरा चंद्रुलु पढ़े तो लोग चंद्रुलु इंडिया ने क्या मतलब ना से क्या लोग चंद्रु ऐसा नखू ऑनलाइन देखा जा क्रटा चंद्रुलु तेरे सूरे से क्या चंद्रु सूरे से क्या वो बमारे जरा सुलो वे पाले जाऊँ, चंदूलो में पाते हो सुलो वे पाते, ऐरो ऐरो लोग पायेंगा नहीं बिरो, कटेन्यू तो मो पाली जगह से सिकटेन्यू सुरे, सेकलो हाँ, यहाँ से का जेसु सुरे तो तंबे कुप्याऊँ ना रहे हो, तो लोग क्या जाए, पहले वैसे भी जेसु सुरे पाले जो सुने, तो सब बियाँ का कुपाऊँ माँ कुनी साशा पूरा लोकन बेबुरा कुमा जोशी में यार खूब शिपोसी करा तो ये लोग सांभू अभी मत पूछें पीछे लोग में जेसु पीछे लोग जा रहा हूँ तो जगह कुमा को लोग पेरा अभी मत पूछ अरे अभी मत पूछ रहे सर जहाँ वड़ा मार ये चीज़ แล้วก็ดูเรียกอธิมัติมาพิวได้ปกติเนี่ยอธิมัติมาพิวรู้สึกเลยอ่ะไม่ตีได้เลยป่ะไม่ตีรู้สึกเลยอ่ะอาการมันเช่นนี้ตีเลยสระในมายเย็นเจดูรู้เยอะอีกเช่นเดียวกันตีได้เนี่ยไม่ตีได้ดีเป็นคู่ไม่ตีรู้สระมองฮะตีเลยสระเปลี่ยนมาเอาไปตีตีเลยสระฮะ
ตัวแต่หมู่ตะคู่ตัวผู้ชื่อแกอย่างตะคู่เออเจซุกูตีเลยสมเนี่ยคุปปมาอสงฆ์ตะอุกอัจฉุผิดท้องอ๋อได้แกผิดสิตัวไว้ผิดสิคุปปมาอ้าวที่อติมัดอยู่เองตีเลยสอทีแค่กูสึกก้าว นั่งลงมาเรียนมาชีวิตตบมาวัดเดียวกันทุกคนแต่จำพวกเยอะสักอย่างอ่ะเชื่อสุดที่เดียวสุดหาเลยตัวเราเก่าดีเนี่ยยิ่งเชื่อทุกคนเลยดูแลลูกเก่ามาที่ลูกเราเดียวเนี่ยเชื่อสุดพิมพ์ลูกอันนี้มาพิมพ์ เออเรื่องเลวะอดีตมันไม่พิวแต่ชุดเดียวเว้ยอดีตมันพิวเลยเลวะอดีตมันไม่พิวสุดเลยปกุจันมาตีหูไม่พิวสุดเลยอ่ะมาตีเลยปกุไม่ถูกปะมาตีเลยปกุเพราะมาตีเลยปกุใช่ไหมตีเลยปกุแต่มาตีเลยปกุไม่ได้มาควักช้ำตีดูเนี่ยมาตีดูมาควักช้ำเฮียอยากไปตีตีตีเลยตั้งหัวอันดับมาชิ เราก็ดูดีฮะเช่นเจ้าพี่น้องมีเต็มบีบอ่ะแต่เชื่อใจแต่อุจิสุแต่อุมาลุกเยอะชาติเชื่อสุดยาสระอดีตดีลูกได้ลูกได้มาชีวิตได้ไอ้เด็กคนนี้ก็สัตย์เต็มบีบอ่ะคุณยี่เดียวสาวชาวเด็กแต่ถ้าได้ลูกเช็คกูพี่สิบปีเดียวสระ ตัวเย็นนั้นเราเรียนมาสิเด็ดเมตตาทุกท่านได้จูซิวาโอลูลาเด็ดเซตักคลิมอารวาตะมุกเกนเซนบีโรทุกท่านได้จูซิวาโอลูลาเด็ดบอลีไอ้ทุกท่านได้จูซิวาโอลูลาเด็ดบอลาคุณเฮ้ยเยอะนะไม่สวยสระเราเนี่ยดูเมตตาตัวเองบีโร เขมินาเขมินูเช่นเนี้ยไม่สวยเอริไม่สวยเลยเซตับอยู่เอริไม่สวยเลยเซตับอยู่เมตตาลุกเดือดขอดิฉันแล้วอ่ะอันนี้ก็มาตัวอย่างจ้ะท้อตาหูเพี้ยชาเป็นไงเนี่ยตัวผมอมงเดียวหูเพี้ยชาเป็นไงเนี่ยอารอดาลุสุตัวว่าเดียร์ลูก อะไรอารอดาสะมงคลสินเนี่ยทวารวาดียาเมตตาดียาก็ยังแน่นอนเลยมาศีลาวีสุรุษีมีดูบุพเพสิสัตย์เต็มบีบคุณีสังยาปีบุเชสุพิบุสระทุกท่านได้ยินลูกอาเจ้าคุณจีบีบพิสิเกบุสิตาลีบีบอลเอริลูสิตาเกจามยุบีกระตะตะคู่ลูกบีเรสุรัมเชลา เออตามมาเอาไปชุดจำเออเรื่องสิ่งใดกูยังคันบีร์ลบบีร์ได้ฮะเอ็มดามาดันมุชิเอ็มเอาไปจ้ะเราเออเรื่องสิ่งใดมาหกแผ่นเนี่ยจะสรุปกูมีเรื่องบีร์ลบบีร์อะไรก็ไม่ใช่เวลาสิเอ็มอาจจะเราตั้งเส้นเนี่ยฮะมาหกกูก็หันสาวนาลบชุดต่อไปจ้ะกูเหยียดเป็นนรกนาลูที่พงเกวช่วยทาบีร์ ที่ดูเลยพิมพ์ผู้ชายพิมพ์ลูกเด็กหรือสระถ้าจะรอหาสาวงามลูกที่ดูดีเลยฮะไม่รู้นานตั้งเสบุไม่ใช่ดีก็จะตัวเองพิมพ์ผู้จับแฟนตาหาโจชิตาตอนนี้เอริสัตย์เป็นพิมพ์ลูกเด็กปกุยเซตให้มาแล้วนานแล้วตั้งเสบุไม่ใช่ดีก็จะตัวเราไม่ได้เคลียร์เราดูเด็ดเด็ดโจมชิว ตัวเราเป็นลูกเวลลูกลูกจะเพ่ตาด้วยเขาอยู่ชั้นต่ำสี่สี่เนี่ยเลิกส่วนจะเพ่ตาหมาเราชูสีตัวเนี่ยแต่คุณสรุปแล้วว่าคุณจะเพ่ตาเนี่ยเนื้ออุ้งสบายสุดจะอุ้งกะแกเป็นดำเนี่ยเนื้อเด็กเนื้อเด็กอุ้งกะหันสาวบีร์เราเนื้อเด็กแล้วเราจะแล้วเราอยากได้ค่ะ
ตัวนี้เนี่ยเนาะเราอุโลกก็ไปเจตุติยามไปก็ใช่ครับตัวเนี่ยเราอยากจับโกมาอโจผิดท้องมาเราอุโลกก็เจตุติยามเราเราก็ตัวนี้เนี่ยก็ไม่รู้ไม่รู้ไปยาละเนี่ยอโจก็ทุกข์ขันธ์5แล้วครับเพียงแต่เนี่ยลุกไปได้ตัวมหุตฉานี้เนี่ยลุกไปได้ตัวเสียไม่รู้โกมา ตอนนี้ฉันได้ยังสอนให้ไปรู้สึกนะเจตุติไหนได้รู้ไปรู้รู้สรุปอุปมาดีรู้โอเคที่ยะสอบยังก็ตัศิตตวะตะเป็นตะเป็นออกมาได้อยิงขู่รู้สิเนี่ยไอ้ติเป็นน่ะกูอี้ญะสิอี้ญะสิรู้ไอ้ติเป็นน่ะกูอี้ญะเอาลบไปได้เจตุติยะก็ตีอ่ะมันรู้ทีละเราเปล่า สรุปแล้วก็ปอมมาอโจผิดอ่องลุเตอะตัศิตัมเมยาคะเต็งผิดสุดเนี่ยรู้สึกดีติมาผิดกูเตอโจผิดท่องแล้วรู้สึกติมาผิดอ่ะอะไรบ้าสาสะเปจังอ่ะเนี่ยมาตัดแยกสิยัตตะรุคขะตะสายายะนิติติยะตะยียะวะติเป็นเยลิมากูไทยนี่รู้เด้ไอ้นี่รู้เด้ ไอ้ที่อโจปิ้วแก่กูเลยอโจปิ้วแก่เนี่ยตะติณัตตตาคันสิงห์เนี่ยไอ้ที่ตะติณเนี่ยที่อัคคะกูอรหัตตะไม่ชูแผ่ผิดอ่ะเออแล้วชูแผ่ผิดมาเพลเลยสิไม่สิรู้จะมาอย่างเดียวได้ละเว้ย ဘာဝတရားရဲ့တုံ့ပြန်မှုဆိုတာရှိတတ်တယ်နော်ဒီနေ့ခေတ်လူတွေဟာအစင်းစားကြလို့လူနဲ့လူပတ်ဝန်းကျင်စားရှိတယ်လူတွေအသက်ရှင်တန်းနေတာဘာကြောင့်လဲလို့ဆိုတာအပြန်အလှန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘာဝတော့တောင်းရေးမြေတွေဟာလူတွေအသက်ရှင်မှုအတွက်ထောက်ကူအများကြီးပေးလို့ထောက်ကူပေးလို့ဆို အများကြီးကိုသစ္စာရှင်ပြောတာတော့အများကြီးပေါ့နော်သူကကိုချက်ချီးခွေးတယ်ဒီတိပ္ပိနေကလူတွေအသက်ရှိဖို့အတွက်အန္တတမိုးရှိတဲ့အောက်ဆီဂျင်တွေပေးတယ်လို့တော့တိပ္ပိနေကိုအမိပြုပြီးတော့လူတွေတောက်သုံးဖို့ရေရရှိစေတယ်မိုးကိုရွာချစေရေကိုရရှိစေတယ်တိပ္ပိနေရှိခြင်းအားဖြင့် ญาติอุรุโกไถ่ๆပြီးတော့အင်းများစေတယ်ဒီကနေ့ခေတ်ကဒါတွေကိုအတိမတ်ပြုတာအတိမတ်ပြုတာဒီအတွက်ကြောင့်ဘာတွေလောက်လာကြတော့ဆိုပဝဲကျင့်ထိမ့်သိဆိုပြီးလောက်တာဒါတကယ်ပြောမယ်ဆိုလို့ရှိရင်လူနဲ့ပဝဲကျင့်ဆိုရင်ဆက်ဆက်ပြီးတော့အဲ့လိုဆက်ဆက်ပြီးနေလို့မြတ်စွာဘုရားကကြည့်နေ ရတော့မှာပဲဝိမာရတဲ့အချိန်တုန်းကလည်းတပည့်အောင်မှမွေးတယ်တောထွက်ပြီးတရားကျင့်တဲ့အခါမှာလည်းတပည့်အောင်မှာပဲတရားကျင့်တဲ့အခါဒွေစัจ ที่เป็นอมตะเลยแต่เจ้าพวกลูกกัมพูชาเนี่ยอัธรพุเนี่ยญาณชาได้ญาณในญาณนั้นทุกข์มูลกระโดงมาสัมปาที่เป็นยินยอมนี่เนี่ยคําพิเศษเออลูกที่เป็นโกตัมโพธาได้ตัวนี้อ่ะอัตมะเทศน์ชาแล้วสมเรณีวาสัมมาเนี่ยที่เป็นอมตะสรุปแล้วสัมปะวะเนี่ยที่ ติเป็นเนี่ยตันโกติเป็นเนี่ยอโจจุสัสสะเนี่ยแต่ภาคกัจจีเมย์ส่วนเนี่ยเมษาพญาฮะนี่ตัวว่าติเป็นเนี่ยตันโกเอ็มธรรมะอธิมาอยู่เลยลูกคือว่าตาธนาบังวินละเนี่ยจะหันตะบ้าก็เลยเมษาพญาบลูญญ์น้องสอคณิคิที่เอาไปดุบะยังขันธ์นี้ปกปู่นี่จาวพระคัมภูละเตนาตนะเนตายะปะวิสาเด้อ
တပည့်ရည်တွေကိုတော့အကြောင်းကိုမိတင်းနေထိုင်ဖို့ရဟန်းဘုရားကခွင့်ပြုတာဒါကြောင့်မို့တပည့်အောင်မှနေနိုင်အောင်ကြိုးစားလို့ဒီလိုဆိုတာဟုတ်လားတပည့်ထဆုံးနေနိုင်အောင်ကြိုးစားပါလို့ဒါတပည့်ကိုတန်ဖိုးထားတဲ့အတိတ်ပဲဒီကနေ့ခေတ်မှာကျတော့သူတွေဟာဒီခြေဆုပ်တရားတွေကိုမေ့လျော့တပည့်တွေကိုခုတ်လဲပြကြတဲ့အခါ ကိုယ်ကိုအကျိုးပြုနေတဲ့အရာတွေကိုဖြတ်စီးပြိတ်လိုက်တော့အားဖြင့်ကိုယ်ကိုအကျိုးပြုနိုင်တဲ့အရာတွေဟာပျောက်ကွယ်သွားပြီးတော့အကျိုးမပြုနိုင်တဲ့အရာတွေဖြစ်ပေါ်လာပြီးကိုယ်အကျိုးပြုနိုင်မဲ့မပြုတဲ့အရာတွေဟာရှေ့တန်းရောက်လာပြီးလူတွေဟာဒုက္ခရောက်လာကြတယ်ဆက်ဆံမှုလေးကိုကြောပြနော်ဆက်ဆံမှုကိုကြောပြဘယ်အရာကပဲဖြစ်ဖြစ် ကိုယ်ပေါ်မှာကောင်းကျိုးချမ်းသာဖြစ်ပွားစေတဲ့ဆရာတွေအားလုံးအပြစ်မှပြစ်ချပါဘုရားဆောက်ရရဟောတဲ့ပစ္စည်းလေးပါစားစရာရယ်ဝတ်စရာရယ်နေစရာရယ်မကြမ်းမမှန်စေဝါရယ်ဒီလေးမျိုးကိုပစ္စယလို့ခေါ်တယ်ပစ္စယကိုမြန်မာတွေကပစ္စည်းလို့ပစ္စယရဲ့အဓိပ္ပာယ်ကဘာလို့ဆိုလို့ရှိအသက်ရှင်ဖို့အတွက် ထောက်ပံ့ကူညီထားတဲ့အရာများလို့ထင်ပါလားလူဟာစားစရာမရှိရင်လည်းအသက်ရှင်မှာမဟုတ်ဘူးဝတ်စရာမရှိဘူးဆိုလည်းအသက်မရှိပါနေစရာမရှိဘူးဆိုလည်းအသက်မရှိပါပကြမ္မာမိုင်စေဝါဆိုတာမရှိဘူးဆိုလည်းအသက်မရှိပါဒါတော့လူ့ဘဝမှာအဝတ်တဲဆိုတာအပူဒဏ်အေးဒဏ်ကာဝယ်ဖို့ဝတ်ဒါဖြင့် ပေါ်လစ်လေးနေတဲ့ပုံကိုယ်ကိုဝမ်းမောတဲ့ပုံကိုယ်ရောဆိုသူတို့လည်းအေးတဲ့အချိန်မှာကာကွယ်လို့လုပ်ရတာမလို့ရင်အသက်ရှင်တာမှာဒီမပြောနဲ့တရိစ္ဆာန်တွေတောင်းမှပဲတဘာဝအနေပြီးတော့အခုတစ်ခဲကာကွယ်ပေးထားတာလေဒီတောင်းပိုင်းနိုင်ငံတွေအပူဒေသတွေမှာရှိတဲ့တရိစ္ဆာန်တွေဟိုးမြောက်ဝင်ရောဆုံးက ရေခဲပြင်းတွေမှာရှိတဲ့ပြိဿံတူတာပဲ။တဘာဝပေးတာကအမွေးမွားကြီးတွေဖြစ်လာ။ဒီဘက်ကျတော့အမွေးလုံးကြီးတွေဖြစ်လာ။ဒါသူ့တဘာဝအမိလို့လုံယောင်လုံးပေးတဲ့သဘောပဲ။ခန္ဓာရဲ့အတ္တိ။အဲ့တော့လူတွေကျတဲ့အခါကျတော့ချစ်အဝတ်ရဲ့အကူအညီနဲ့ရင်းတွေထွေတွေဆောင်းရည်စင်တွေရဲ့အဝတ်၊နွေရည်စင်၊အေးတဲ့အဝတ်စင်တွေကိုပြ တဘာဝရဲ့အနည်းလေးကိုအကောက်ဝက်ဖြစ်ပြီးအသက်ရှိဖို့အတွက်လောက်ကြ။ဘာပဲဖြစ်ဖြစ်ဆောလကဟာသူတွေဟာအထောက်ပံ့ဆိုတဲ့ပစ္စယဆိုတဲ့ရှိမှတ်ရှိနေရဲ့။ဒါကြောင့်မြတ်စွာဘုရားကဥပနိတယပစ္စယောဆိုပကတိဥပနိတယတတ္တိကိုဟောတဲ့အခါမှာဥဒုပိဘောဇနံတိတေနာသနံတိဥပလောတိဥပနိတယပစ္စယနာပစ္စယော ญาติอุทุกะแลอากาวเนี่ยท่องปันตะคือเวอสาอาหารอะแลอากาวเนี่ยท่องปันมั้ยไอ้ญาณเนี่ยก็แลอากาวเนี่ยท่องปันมั้ยปุคคูก็แลโกเนี่ยสะตวยนี่จ้ะเนี่ยบาวจินปุคคูเนี่ยอากาวเนี่ยท่องปันมั้ยลูกเนี่ยสอบญาติมาผิดๆทีละคนแล้วผู้อยู่ในเวสิ้นลาจิแล้วใช่มั้ย တို့ကတယောက်ထဲနေတာဟုတ်ပါဝင်ချင်ယေရှုတွေနဲ့မိရအဲ့ဒါကိုအဆက်လေးပစ္စည်းမှာပစ္စည်းပစ္စည်းဆိုတာဂျေဇုပြုပါလေပစ္စည်းခေါ်တာပဲဂျေဇုပြုတယ်အဲ့ဒီနေရာကျတော့လူတွေကပစ္စည်းလို့ပြောလိုက်တာပေါ့ပစ္စည်းဆိုတဲ့စကားလုံးကဂျေဇုပြုတယ်အဆက်လေးပစ္စည်းဆိုတာဂျေဇုပြုတဲ့အကြောင်းတရားလေးကိုပြောတာပဲလူတွေသုံးတဲ့ပစ္စည်းဆိုတာလည်းဘာလို့အသက်ရှင်ဖို့အတွက်သူအကြောင်းပြုထောက်ပံ့ပ
အားဖြင့်ဒီလူတော်မှုပစ္စည်းတွေလည်းတဏှာမဟုတ်တဏှာနောက်ဆုံးမှာဒီအသက်ရှင်ဖို့အတွက်မဟုတ်ဘူးကြောက်ရွံ့ဖို့ဆိုတာလည်းပဲတပည့်တလားကဒရိုက်အကျိုးပြုတာမဟုတ်ဘူးဆင်းပွားပြီးအကျိုးပြုတာလည်းခုခေတ်တော့အများကြီးဖြစ်မှာနော်ဆင်းပွားပြီးအကျိုးပြုတာဒီဟာပျော်ဖို့လည်းလိုတဲ့ဆိုတော့ပျော်ရွံ့မှုအင်တာတိန်မန့်တွေလောက်လာစားတော့နော်အဲ့တော့အဲ့ဒါလည်းပဲတိုက်ရိုက်မဟုတ်တော့ထောက်ဖ
တို့နိုင်ကိုင်းနိုင်ဖြစ်လာတယ်ပေါ့လေဒီလိုသဘောတွေပေါ့အားလုံးဟာထောက်ကူအဲ့ဒီလိုရပ်တည်နေရတယ်လို့ဆိုရင်တဘာဝကြီးကိုစဉ်းစားကြည့်လို့ရှိရင်ဟောငါဟာအဝိဇ္ဇရဲ့အထောက်ပံ့နဲ့ငါအသက်ရှင်နေရတာပါငါလို့ဆိုတော့တော်ဝင်ကျင်တစ်ခုလုံးပေါ်မှာသူကျေးဇူးတင်တတ်လာဒါတွေရှိမှငါအသက်ရှင်နိုင်မှာလားလို့သဘောပေါက်လာကဲအဲ့ဒီထဲမှာပုံပြီးတော့သဘောပေါက်လာလို့ရတယ်ဆိုမိသားစုတစုနေကြလို့ဆိုတော့အဲ့ဒီမိသားစုကဘယ်လိုပေါက်ဖွာလာလဲဆိုမိကနဲ့မှာပေါက်ဖွာလာမိသားစုတစုရောက်လာဆိုမိကနဲ့ပါပေါက်ဖွာလာအဲ့ပါအမေရှိတဲ့ဖေရှိအဲ့ဒီအမေဖေကိုအကြောင်းပြုပြီးတော့အားရှိတဲ့သမီးရှိသူသားသမီးတွေအပေါင်းအမဖြစ်လာကြတယ်သူရီးတော့မိဘကမူပါလာဆိုတော့အဲ့ဒါနဲ့ပဲပထမဆုံးကအမေနဲ့အဖေနောက်တစ်ခါကျတော့ညီကိုမောင်မလေးနောက်ကျတိုးချဲ့လာတဲ့အခါသူ့ပြူမလေးကြီးလေးဒီလိုဟာမျိုးလေးဖြစ်လာမိသားစုကြီးကချီးထွားလာ။ကဲအဲ့ဒီတည်းပဲကျေးဇူးတရားကိုလိုက်ပြီးတော့ရှာလိုက်ကြ။ရှာလိုက်တဲ့အခါကျတော့အမေကိုမာတာလို့ခေါ်တယ်။ဒီစကလုံးကအလုံးကတူတူပဲသွားတယ်။အတော့ကကမ္ဘာလူသားတွေကနေကတော့မိသားစုကြီးတစ်ခုကပေါက်ပါလာတယ်ဆိုချက်နိုင်တဲ့အခြေအနေရှင်ကြီးတောင်းတောင်းနေတာအလိုက်သူတွေဟာအယောင်ပြောင်းသွားကြတာတို့အတွေ့အခေါ်တွေပတ်ဝန်းကျင်ရဲ့အောက်မှာကြီးပညာရလို့အမျိုးမျိုးလူမျိုးတွေအတီးတီးကွဲပြားသွားကြတာပေါ့အဲဒီမှာပါဠိဘာသာကမာတာလို့ခေါ်ဒီကနေ့ကဘာသုံးလို့ပြောနေတယ်အင်္ဂလိပ်စကားကျတော့မာသာဆိုအဲဒါမှနေဆက်တယ်မာတာနဲ့မာသာအဲ့ဒါတော့လေးပဲဒီလိုပဲကွာဆိုအဲ့တော့အင်္ဂလိပ်မာသာဆိုတော့ဘယ်လို definition ပေးတယ်ဆိုတော့ပါဠိဘာသာမာတာကြတော့ပုတ္တံမာလေးတီတိမာတာလို့အဓိပ္ပာယ်သာသတိပုံမှာမျက်မျက်နှုံနှုံချင်းချင်းနာနာဆောက်လျှောက်တဲ့ဤကဲလို့ဒီလိုအဓိပ္ပာယ်နော်တခါဖာခင်ကြတော့ပိတာလို့ခေါ်တယ်အင်္ဂလိပ်လို့ဖာသာဆိုအမှန်တမ်းနေဆက်အဲ့တော့ပိတာရဲ့အဓိပ္ပာယ်ကဘာလို့ဆိုပုတ္တံပါတိရခတိပိတာဖာခင်ဆိုတဲ့ပုဂ္ဂိုလ်ကအနေနဲ့မကြရအောင်ကာကွယ်တဲ့နေရာမှာ तू ကအထီးကကာကွယ်ရေးကို तू ကတောင်းဝင်ယူတဲ့ပုဂ္ဂိုလ်ပေါ့နော်ကိုယ်ဘက်ကမြန်လို့တဲ့ပုဂ္ဂိုလ်ဒီဘက်ကကာကွယ်တဲ့ပုဂ္ဂိုလ်ဒါနှစ်ဦးနှစ်ဝလူသားတွေမကြည့်နဲ့တရိษံနေကြည့်မယ်ဆိုအဲ့တန်နော်တရိษံအချီးကအနေရမရှိအောင်ကာကွယ်ပေးတာအမကသားသမီးကိုသူကကိုယူယူရရမွေးပြူပြီတရိษံ family ကိုကြည့်မယ်ဆိုတော့အဲ့တန်တွေ့အဲ့တော့လူသားဖြစ်တဲ့ family တွေချက်မိသားစုတွေချက်ဓိတဲ့အသိဉာဏ်ရှိဓိတဲ့ပုံမော်နဲ့အရေးချင်းတွေရှိမှာပါနော်ပါပဲဖြစ်ဖြစ်ကြီးလိုက်မယ်ဆိုလို့ရှိရင်သာသမီပေါ့မိဘနှမကထားခဲ့တဲ့ဒီမေတ္တာကျိုးစီးပွားကိုလိုလားတဲ့မေတ္တာနော်နေရာမှာတန်းစင်ပြီးတော့မိမိရဲ့သားသမီးအသက်ရှင်ဖို့အတွက်အများကြီးအထောက်အကူပြုတယ်ဆိုရှင်မားဆန်ရှိခဏဘဝကျင်ကအထောက်အကူပြုတာအသက်ရှင်ရတယ်ဒုတိယမှာအသက်ရှင်ဖို့ဒီအမတ်တအမေလေးရဲ့ခြေဆုပ်ပြုပြီးပို့ပြီးတော့အရင်ကြာဒါကြောင့်ယသဗျာကမိဘနှစ်ဦးစလုံးကိုပေါင်းပြီးတော့ဘယ်လိုဟောတော့ဆိုဘဟုပကာရဘိက္ခူမာတာပိတရောပုဒ္ဒနာမိဘနှစ်ပါးဟာတဲ့သူတို့ရဲ့သားသမီးလေးအပေါ်မှာကျေးဇူးပြုတာအလုံးတရားများတယ်လို့ပြောပါတယ်အသက်ရှင်ဖို့အတွက်အထောက်အကူပြုတာအမှန်တမ်းကများတယ်ဇာဖရာအတိမပြုလို့ဆိုတာ
ဒီပါတွေကသာသမီတွေပုံမှာအထောက်အကူပြုတာဘာတွေတော့ဒီပါကကိုယ်သာသမီတွေပုံမှာဘယ်လိုခြေစုပ်ပြုတာတော့လို့ဆိုတဲ့အခါမှာပြောမယ်ဆိုရင်အများကြီးပဲအဲ့တော့မြတ်စွာဘုရားရဲ့ခြေစုပ်တရားကိုတိထပ်ဖို့စကားလေးသုံးခုနဲ့ပဲပြောတယ်အဲ့ဒီသုံးခုကဘာလဲဆိုရင်အပါဒကာတဲ့ အပါဒကဆိုတာအနေရမကြရအောင်ကာကွယ်စောင့်ရှောက်ပေးထားခြင်းဟုတ်တယ်ဒီဘုရားရလာတဲ့အချိန်မှာကိုယ့်ခြေကိုယ်လက်ပါပြီမြန်ဘာမှမလုပ်နိုင်နဲ့မိဘကမစောင့်ရှောက်ဘဲနဲ့ပြစ်ထားလိုက်နေဆိုရင်တို့လို့အသက်ရှင်တယ်အဲ့တော့အပါဒကဆောင့်ရှောက်တယ်အဲ့ဒီအချိန်ကနေစပြီးတော့ ကြည်ကြည်နဲ့စောင့်ရှောက်တယ်သူ့ခြေသူ့လက်ကိုအသုံးပြုနိုင်တဲ့အချိန်အလုပ်တွေပေါ်တက်ကခြေမွေးပေးတယ်တော့မြန်မာနိုင်ငံမှာဆိုရင်မိဘတွေကသားသမီးတွေကိုတသက်လုံးတောင်ခြေမွေးထားတယ်ကိုသားသမီးကိုပြောလန့်ကြဦးလေမေခရကလေးလေးလိုပဲအောင်းမိတယ်ဒီကအသက်အရွယ်ကြီးလို့ကြီးတွေရနေတောင်သားသမီးကိုကလေးပဲအောင်းမိတယ် ဟုတ်တော့ဟုတ်တယ်ကိုကွမ်းနဲ့လွယ်ပြီးတော့မွေးထားတဲ့ကလေးဘလောက်အဲ့တော့အပါဒကအသက်ရှင်ဖို့အတွက်အစောင့်ရှောက်ပကာကွယ်ပေးခဲ့တယ်ဩဒကအသက်ရှင်ဖို့အတွက်ကြွေးမွေးခဲ့တယ်အဲ့ဒီနှစ်ခုကဓမ္မကြီးမားတဲ့ခြေစုပ်တရားခုနကပဝန်းကျင်တဲ့လွန်သွားအောင်ခြေစုပ်ပြု ပါဝင်ကျင်ကခြေစုပ်ပြုအင်းအင်းများဖို့ယာတိကုလူဝင်ဖြစ်ဖို့ဆိုရင်ဒါပါဝင်ကျင်ကပေးအဲ့ဒီပါဝင်ကျင်ကပေးတဲ့အပြင်မှာမိဘကထပ်ပြီးတော့ပေးတဲ့အပြင်အပါဒကအနေမကြရအောင်ဆောင်ရှောက်တဲ့ဩဒကနှုတ်ကြိုတိုက်ကြွေးအစာအစာရေစာပေးပြီးတော့ကျွေးမွေးဆောင်ရှောက်ခဲ့တယ် อิมัตตะโลกัตตะทัตติตาโพธิโลกะจีကိုကြီးစုခွင့်ပေးလိုက်တယ်ဆိုလိုတာကလူလောကကြီးကိုရောက်လာခွင့်ပေးလိုက်တယ်ဘဝအတွေ့အကြုံတွေရသွားဘယ်သူကလမ်းဖွင့်ပေးလိုက်တာလို့ဆိုအမေပြောတယ်ဘုပ္ပေပေးလိုက်တယ်ဆိုတာအံတမကြီးမာတယ်တကားဖွင့်ပေးလိုက်တယ်ဆို ဒီလောကကြီးနဲ့ဆုံတွေ့ပြလိုက်တယ်ဆိုဒီလောကကြီးမှာကြုံတွေ့ရတဲ့ကောင်းတဲ့ဟာတွေမှန်တယ်များမိဘခြေစုံပြောတယ်။ပညာတတ်ကြီးဖြစ်လာတယ်မိဘခြေစုံ။စီးပွားဥစ္စာတွေတိုးတက်ပြီးချမ်းသာကြွယ်ဝမိဘခြေစုံ။ရာထူးတွေရတယ်အရာရမအောင်မြင်လာတယ်မိဘခြေစုံတွေတာ။ဒါမိဘကဆန္ဒထဲမှာဒါပဲရှိတယ်။ အဲ့ဒါကြောင့်အိမတ်တာလောကတာဓာတိတာရောဆိုတဲ့ဒီလောကကြီးကိုပြဘူးလဲလို့ဆိုသုံးပြည့်ပေးလိုက်တယ်ဒီခါတည်းလေးလူတွေကယေရှုတင်ကြတယ်လေဦးသေးကျန်တဲ့လူတယောက်နဲ့မိတ်ဆက်ပေးအဲ့ဒီမိတ်ဆက်ပေးတဲ့ယေရှုတင်တာဘယ်သူကမိတ်ဆက်ပေးလို့ယေရှုတင်ကကိုကြီးတွေရယေရှုတင်က လောကကြီးနဲ့မိတ်ဆက်ပေးတာဘယ်လိုလုပ်ဆိုအမေကြီးဘာမှုတွေ့တဲ့မှုတွေနဲ့မိတ်ဆက်ပေးတာဘယ်လိုလုပ်ဆိုအမေကြီးအဲ့တော့လို့မြတ်စွာဘုရားနံပါတ်1ယေရှုတင်တိုက်တဲ့ပုဂ္ဂိုလ်မိဘနံပါတ်1လို့ပြောခေါ်တာအဲ့တော့လူတိုင်းလူတိုင်းမှာမိဘဆိုတာရှိတယ်ဖြစ်သွားတာအသီးအသီးယေရှုတင်ရမယ် ရှိတာဒါယေရှုတရားတွေကိုစဉ်းစားကြည့်လိုက်လို့ရှိတယ်ယေရှုတိတဲ့အဲယေရှုတိခြင်းဆိုရင်အဲ့ဒါတွေကိုအတိမပြုတ်အဲ့ဒီအတိမပြုတ်တဲ့ဒီတော်ကောင်းစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တော်ကိုသာသမီဟာမိဘကိုယေရှုဆက်ကြတယ်မိဘကိုယေရှုဆက်တယ်ဆိုတာဘာလို့
ကျေးဇူးဆက်ပုံဆက်နေတယ်။အနည်းနဲ့ရှိတယ်။ကိုယ်လုပ်ပြီးတယ်လို့ကိုယ်ပြန်လုပ်ပြီးတယ်။ဟုတ်လား။အပါရကကိုယ်ငယ်တုန်းကဆောက်ရှောက်ထားတယ်လို့ကိုယ်ပြန်ဆောက်ရှောက်တယ်။ကိုယ်ငယ်ငယ်တုန်းကကြွေးခဲ့တယ်လို့ပေါ်တဲ့ကပြန်ကြွေးပြီး။ဒီနေ့ခုလိုရ။ဘောဆိုရအောင်။အမလုပ်ပြီးလို့ရ။ဒါဘီဘာကျေးဇူးဆိုကိုယ်မဆက်နိုင်ဘူး။အဲ့ဒါပြောတယ်။နော်။ ဒါမတင်တဲ့နဲ့တော့ဘယ်လိုရ။ဒါမတော့ကလုံးလို့မရဘူး။ဘာလို့ကိုယ်ကနောက်မှမွေးတာဟုတ်။ကိုယ်နောက်မှမွေးတာဆိုဘယ်လိုနည်းနဲ့မှအဲ့ဒီကျေးဇူးတရားကိုတော့မဆက်နိုင်ဘူး။ဒါကြောင့်မိဘရဲ့ကျေးဇူးဒါမဆက်နော်။ရောင်ရီအောင်မြတ်စွာဘုရားဟောတာတော့ဆိုမိဘကိုကျေးဇူးဆက်တယ်ဆိုတာတဲ့။မိဘကိုကျေးဇူးတယ်။ ရှင်မိုးချုပ်ပြီးတဲ့ဝန်စားလဲပြီးတဲ့စာရေးစာကျွေးတဲ့ညောင်ညာရင်နှိမ့်နေပြီးတဲ့မကြည့်ဘဲကြည့်ရဲဆိုတာတော့ပုံ။အဲ့ဒီလိုလုပ်တဲ့ရှိခိုးတဲ့ဝန်ချတဲ့လူတွေပြီးတဲ့လေးနဲ့မိဘလုပ်တဲ့ကျေးဇူးတွေကြည်တယ်လို့ငါပြောဘယ်တော့မှမဟုတ်ဘူး။ဒါမဟုတ်နိုင်ဘူးတဲ့ဒါလောက်နေတယ်။ဒါလောက်တုံ့ပြန်မှုတွေကျေးဇူးကြည်ပြီလို့ငါမိဘရဲ့ကျေးဇူးတွေကိုကျေးအောင်ဆက်
ရောက်ရအောင်ညဆောင်ပြဟောလိုက်တော့ဒီနေ့အတ္တတရားရှိလို့အနှစ်တရားအဖကိုလည်းရပဲခုံးမတင်အမေကိုလည်းဝဲပဲခုံးမတင်ဒါပခုံးမတင်ထားတယ်ဆိုတဲ့အသေးပဲဆိုလိုတာတောင်းယူတာပြောတာတကယ်မိပါလို့ခုံးမတင်ထိုင်နေလို့ရနော်သို့သောစာထဲမှာအဲ့လိုပြောတာမိပါရဲ့တောင်းကို ကျူးဆိုတာတာဝန်ထမ်းတဲ့အခါပခုံးနဲ့ထမ်းတာကိုရောက်ကြတယ်ပခုံးနဲ့ထမ်းတယ်အဲ့ဒါကြောင့်မလို့အဲ့ဒီဒေဝီဖခင်ကြီးလက်ရပခုံးပေါ်မှာနိဂင်ကိုလက်ဝဲပခုံးပေါ်မှာထားအနှစ်တရားတက်ရှိလို့တသက်လုံးမလုပ်ကြွေးတောင်းမှမယ်မိဘတွေကကိုယ်ပေါ်မှာပြုလုပ်ခဲ့တဲ့ဟုတ်ပြီပြောလို့မရဘူးပြောမယ်ဒါတော့ အဲ့လိုဆိုလိုတာနော်အဲ့လိုဆိုခုနကရှိတော့ကချင်းတင်းတဲ့နှစ်ပဲလုပ်ပေးလို့ရတယ်သုံးမပေးနိုင်ဘောကရေးတူပြီအင်ထရိုဒျူးစ်လုပ်ပေးလုပ်ပါဦးဒီပါရီကိုဂျေဇုဆက်တဲ့နီးအဲ့ဒါကောင်းတဲ့ဂျေဇုဆက်တဲ့နီးမရှိဘူးလားဆိုရှိတယ်ဆိုတာ ဓမ္မနဲ့ခြေဆုဆက်တာတဲ့မိဘတွေရဲ့ဒီဘဝတွေမှာတန်မြာအတွက်ခြေဆုဆက်တာကြည်တယ်ဘာလို့လဲဆိုတော့ကိုယ်မိဘကဓမ္မနဲ့ခြေဆုပြုခဲ့တာမဟုတ်ဘူးပေါ့နော်လောကကိစ္စတွေနဲ့ခြေဆုပြုခဲ့တာအဲ့တော့ကိုယ်ကဓမ္မနဲ့ခြေဆုတုံ့ပြန်ဆိုင်ဓမ္မရှုတော့ကနေခြေဆုဆက်မှာဆိုပြီးလေတဲ့ဘာလဲလို့ဆိုဓမ္မရှုတော့ဆို ကိုမိခင်ဖခင်ယေရှုရှင်ကိုချင်းသည်သူစီတိလာရှိပါသူကတိလာရှိတဲ့ပုဂ္ဂိုလ်ဖြစ်ရအောင်သွေးဆောင်ပြီးတော့ပေးတယ်ချင်းနေတဲ့ဖန်တီးပေးတယ်တတားတရားတွေမရှိသေးဘူးဆိုတတားရှိအောင်လုပ်ပေးစွန့်ကျဲမှုဥဒမ်းမှုတွေအားနေနေသေးတယ်ဆိုရင်စွန့်ကျဲမှုရှိအောင်အတိပညာအားနေနေသေးတယ်ဓမ္မနဲ့ပတ်သက်တဲ့အတိပညာတွေအားနေနေသေးတယ်ဆို ဓမ္မနဲ့ပတ်သက်တဲ့အတိအကျရရှိအောင်လုပ်ပေးရအောင်အဲ့လိုလိုတတ္တာတို့သီလတို့စာကားတို့ပညာတို့ဆိုရင်ဒီကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့တရားတွေကိုယ့်ရဲ့မိဘရဲ့နှလုံးသားထဲအောင်ရောက်အောင်မိမိအနေနဲ့တတိကျလန်ဆောင်ရွက်ပေးနိုင်မယ်ဆိုလို့ရှိရင် ဒီပါရဲ့ကျေးဇူးတွေကြီးပါတယ်လို့ဆက်ဆက်ပြောပါရစေ။ဒါဖျားဟောတဲ့တုတ်တယ်ထုတ်ပြီးတော့ပြီးလို့ပြောတာ။ဒီပါရဲ့ကျေးဇူးကြီးပါတယ်လို့တချို့ကမကျေနိုင်တာကိုအကြောင်းပြုပြီးတော့ပြောကြတယ်ဒီမှာ။ရသော်ဘုရားတောင်းနဲ့တာဝရဏတပ်ဖြစ်တက်ပြီ။
ဒီမှာတော့သွားပြီးတော့မိဘကျေးဇူးဆက်တယ်ပေါ့အဲ့လိုကျေးဇူးဆက်တာတော့မှာပဲတို့တလုံးဘုပဲကြည်တယ်လို့ပြောတာဒါဆာလာပေးလာစကားမဟုတ်ပါနော်ဆာလာပေးလာစကားမဟုတ်ကုညာဆော့ပြားဟောတဲ့စကားယက်ဆော့ပြားလည်းကျေးဇူးဆက်တာကြည်တယ်လို့ပြောတာဘာလို့လို့ဆို ကိုယ်ရဲ့ရောက်ကန်ကုန်သွားတာကန်ကုန်သွားတော့သူဘုရားတရားတွေကျမ်းနာကိုမရရှာဘူးဒါကြောင့်မို့လို့အထူးတက်ပြီးမြတ်စွာဘုရားမေတော်ကိုဥတည်ပြီးတော့ဣဓမ္မတရားတက်ခေါ်တယ်မေတော်ကြီးဟာသောတာပန်ဖြစ်တယ်ဟောအရိယာဖြစ်တယ်ဘုရားစွာဘုရားတုတ်တယ်ခြေတယ်ဆိုတဲ့စကားလုံးကိုဘယ်လိုသုံးတာလဲဆို ကတံဝါပတိကတံမိဘကကိုယ်ပေါ်မှာလုပ်ပေးခဲ့တာကတအဲ့ဒီကတကိုပတိကတတုံ့ပြန်ပြီးတော့ပေးရတယ်ဆိုတာဂျေဇုဆက်တယ်လို့ဒီလိုလေးပြောတာနော်အဲ့တော့ဂျေဇုဒါဖြင့်အပြာမှန်ကြည့်မယ်ဆိုလို့ရှိရင်သာသမိကရောမိဘကပေါ်မှာဟိုမိဘဆိုတာ သာသမိပေါ်မှာပထမဆုံးစောင့်ရှောက်တဲ့ပုဂ္ဂိုလ်ဆိုတော့သူကကိုယ်သာသမိရဲ့ဆရာတုတ်ပြန်လာတာကိုမမျှော်လင့်ဘဲနဲ့ဆောက်ဘူးမိဘရဲ့တန်ဆင်သူကိုယ်ရင်ကစပြီးတော့ဘာသမိကြတော့ကိုယ်ကပြန်ပြီးတော့ပေးဆက်တဲ့သဘောပဲဖြစ်တယ်။ဘာလို့ပေးလို့ပေးကိုယ်ပြန်ပေးဆက်တဲ့သဘောပဲဖြစ်တယ်။ အဲ့တော့မိဘကသာသမိကိုပြန်ပေးဆက်ရတယ်ဆိုတာမျိုးရှိဘူးတရားပါဘုရားသာသမိကိုစလုပ်တဲ့ပုဂ္ဂိုလ်ကမိဘလာဖြစ်တဲ့သာသမိမဟုတ်ဘူး။တချို့ကလည်းတွေ့ကောင်းတွေ့နေတယ်။အဲတကြီးတော့မိဘကိုပြုစုတယ်ပြုစုတော့မိဘကလည်းဒီသားရဲ့ဂျေဇုဒီသမီးရဲ့ဂျေဇုဆိုပြီးတော့ဂျေဇုဆိုတာမရှိဘူးလားလို့ရှိတာပေါ့ရှိတယ်။ဒါပေမဲ့ဒီဂျေဇုတရားတွေဟာဒီဆိုလိုတာက မိဘစီကပြန်ပြီးတော့ကိုယ်ကပေးဆက်ခြင်းပြမှာဖြစ်တယ်။ကိုယ်စီကမိဘကယူသုံးတာမဟုတ်ဘူး။ဒီသေးပဲမျိုးပေါ့နော်။အဲ့တော့ဒီဘက်ခါပဲကြည့်ကြည့်ကိုယ်ကပေးဆက်တဲ့ဘက်ကတော့ရှိတယ်။ကိုယ်လုပ်ပြီးတဲ့ကြာဒီမိဘရဲ့ခြေကိုပြန်ပေးဆက်နေတဲ့သဘောပဲဖြစ်တယ်။ကိုယ့်ရဲ့ဂျေဇုရဲ့လို့မိဘပေါ်မှာတင်နေဆိုမရှိတာ။မရှိဘူး။ အလုံးစိန်သာသမိကလည်းပြောမှာနော်အမေဖေကဂျေဇုရှိတာဟုတ်တယ်အခုကိုယ်ကနေပြီးဂျေဇုကိုပြုတ်ဂျေဇုတွေလည်းရှိတယ်လို့သူတို့ပြောလို့မရဘူးနော်ကိုလုပ်ပေးတဲ့ညကဂျေဇုဆက်ထားမှရှိတယ်အကျွေးဆက်နေတာပဲဖြစ်တယ်ကိုယ်ကဆက်လုပ်တာမဟုတ်ဂျေဇုတုံ့ပြန်မှုပဲရှိတယ်ကိုယ်ကဆက်လုပ်တာဆိုရင်တော့ကိုယ်ဂျေဇုကိုဆက်တယ်ဆိုတဲ့ရရတော့အဲကိုယ်သာသမိရောက်တဲ့အခါကျတော့ ကိုဟာသူတို့ကိုစလုပ်ပေးတာသူတို့ကကိုယ့်ဘာမှလုပ်မပေးဘူးကိုယ်ကစလုပ်ပေးတာကိုဟာသူတို့ကိုပြုတ်ပေးလိုက်တဲ့သဘောပဲအဲဒါသမီးရဲ့ကိုယ်စီကိုပြုစုတဲ့ဆိုလို့ရှိရင်သူတို့ရဲ့ဂျေဇူးရဲ့လို့ပြောကြမှာမလို့ပြန်ပြီးတော့သူတို့ကပေးဆက်ခြင်းများလာဖြစ်တယ်ဒီလိုလူလောကမှာဟောဒါကဂျေဇူးတုံ့ပြန်ခြင်းဂျေဇူးပြုခြင်းဂျေဇူးဆက်ခြင်းဆိုတာနဲ့ပတ်သက်ပြီးဘုန်းကြီးတို့တွေနား
အပြန်အလှန်ကျေးဇူးပြုမှုတွေရှိကျေးဇူးပြုတယ်ဆိုတာအသက်ရှင်ယက်တီကိုအတွက်ဘဝမှာဒီယက်တီနိုင်ဖို့အတွက်ထောက်ပို့တာဒါတတိယလည်းမိဘကိုကျေးဇူးပြုတာပဲမိဘကလည်းနောက်မျိုးကိုကျေးဇူးပြုတာပဲဟောဒီအိမ်ကြီးတိုက်ကြီးကလည်းပဲအိမ်နဲ့နေတဲ့မျိုးကိုကျေးဇူးပြုတာပဲမရက်စက်မီးတွေကလည်းကျေးဇူးပြုတာပဲအာဟာရတွေကလည်းကျေးဇူးပြုတာအားလုံးကဥပနေတွေကပစ္စည်းတွေကလည်းနေခဲ့တယ်အကုန်လုံးဟ
ကောင်းကျိုးချမ်းသာတွေဖြစ်ပွားစေတတ်တဲ့အရာတွေကိုလုပ်ပေးရမှန်းသမျှ
ကျေးဇူးပြုတယ်အတိညာလေးပေးတာကျေးဇူးပြုတယ်အလေးရောင်ပေးတာကျေးဇူးပြုတယ်အကျဉာဏ်ပေးတာကျေးဇူးပြုတယ်အားလုံးဟာကိုယ်ပါဝင်ခြင်းမှာသွားလာလို့ရှာတယ်နောက်ဆုံးမှာကိုယ်ကိုပြောရင်လေတိတိငါတောင်းပါပဲကိုယ်အေးပြစေတယ်ဆိုရင်ဒါတိတိဟာကိုယ်ကျေးဇူးပြုတာပါလေလမ်းကြီးကဖြောက်ဖြူးနေတော့ကိုယ်သွားရတယ်လွယ်လွယ်ကူကူနဲ့သွားဒီလမ်းကြီးကကိုယ်ကျေးဇူးပြုတာ เพราะยังคงอยู่อย่างนั้นเลยส่วนนี้แม้ชื่อของพระอาจารย์ผู้ใหญ่ใส่แท้มาจริงๆถ้าพระอาจารย์ก็เจตสุขึ้นมาเป็นทีนี้สรุปแล้วว่าเจตสุขึ้นผู้สรุปว่าวันจริงๆทุกข์เนาะก็คงมาเจตสุขึ้นเออเจตสุขึ้นเจตสุขอยู่ในราชีของเจตสุขเด่นๆมาในอาการดูดิฮะตะอุตตะอุปปตะอุมาอีเอ้างาลุกิงาจิเป่ลงมาเลยแม้อ่ะไม่ลุกรู้ทีโดตะอุตตะย้อนเสียแล้วจําไม่ชื่อ มีดาสุหาตะเกยก็ดีไอ้หนองตะคูได้มาเนี่ยมีดาสุเลยဖြစ်ဖြစ်ရက်ွက်ထဲမှာနေတဲ့မိသားစုတွေလည်းဖြစ်ဖြစ်တဏ္ဍာရနဲ့မှာပြုလို့နေကြတဲ့မိသားစုတွေလည်းဖြစ်ဖြစ်အပြန်အလှန်ထောက်ကူပေးမှုလည်းရှိနေကြတာဖြစ်ပါဆိုတကယ်တော့မေတ္တာလို့ထွေထွေနေကြမှာဖြစ်တယ်အဲ့လိုမေးမေးထွေထွေတူတူမေတ္တာတွေနဲ့ဒီလိုနေနိုင်မှာ အဲ့လိုမနေဘူးဆိုလို့ရှိရင်ဒီအမုန်းတရားတွေပွားပြီးတော့လောကကြီးဟာအသက်ရှင်ဖို့အတွက်ခက်ခဲနေတယ်။ဒီကလေးလောကကြီးမှာဆိုလို့ရှိရင်ကဘာကြီးမှာလူတွေချင်းချင်းမေတ္တာတရားအားနေမှုတွေမေတ္တာတရားကြောင့်ဒီခါးပြီးတဲ့မုန်းလေးမှုတွေဒါတွေကြောင့်လောကကြီးဟာပျက်စီးတော့မယ်အနေထားတစ်ခုရောက်လာ သစ္စာပြုလိုက်တာဟောခဲ့တယ်။ဒီသားတွေပျက်စီးတော့မယ်ဆိုရင်တိတ်ဘောအာဃာတောပျက်စီးပတ်တိတော့တိတ်ဘောဆိုတိတ်ပြီးတော့ပြင်းထန်စိတ်ထဲမှာနာကြီးမှုတွေကအပြင်းထန်လာအဲ့ဒီပြင်းထန်လာတာတွေရှိလာပြီဆိုရင်ဒါလောကကြီးကပျက်စီးသွားမှာပျက်စီးတဲ့ဘက်ကဥတည်နေဒီကနေ့ခေတ်မှာကြည့်ပေါ့ဒီမေတ္တာခံချောက်လာတဲ့ဘောကြောင့် ดูเรเยเตไตเตไข่เตดูเรเตยองดุขะยองกูกูไสนูยอมะไสนูยอพิชิยอพิเมนูยออกုံลงนี่ดีกะนี้ขึ้นมายั้นไปแล้วลุกหลานนี่ผิดหลานเลยอัญญุอเตรีเนี่ยดูเตเตโกทัศน์ชินเยด้วยสุบิแล้วที่เซลฟิชโกโจชาตมะโกโจ ကိုရှေ့တန်းတင်ပြီးတော့လောက်လာတာအကျိုးပြုပြီးတော့ဘဝရည်တည်နိုင်တယ်ဆိုရင်မေတ္တာအတိုင်းအဝိုင်းကြီးဟာပျိုချပျက်စီးသွားတယ်ပြောမယ်ဆိုလို့ရှိရင်ဒီတက်မဲ့တတ္တဝါနဲ့တက်ရှိတွေဟာမေတ္တာနဲ့ဆက်သွယ်တာမဟုတ်ဘူးနော်မေတ္တာပို့တာနဲ့တက်ရှိခြင်းနဲ့ပို့ ပြောမယ်ဆိုလို့ရှိရင်ကဘာကြီးတည်ဆောက်တာမေတ္တာနဲ့တည်ဆောက်ရမှာပေါ့အမုန်းတရားတွေများလာပြီဆိုလို့ရှိရင်ဟိုဒီသိပ္ပိနေရှုပ်တယ်ဆိုပြီးတော့ခုတ်လဲပြင်းမယ်တောတွေကိုခုတ်လဲပြင်းမယ်ဒါတွေနဲ့လောကကြီးတကူလောဘကိုကြောက်ပြုတ်ပြီးလူရှင်မှုတွေများလာပြီးတော့လောကကြီးတကူတော့လောဘကိုမထိန်နိုင်ဘူးဒီလိုတွေဖြတ်စီးပြစ်တာမျိုးတွေ ကိုယ်ကိုဖြည့်ဆည်းမှမသိဖြည့်ဆည်းပြီးကိုရတယ်လို့ထင်ပြီးတော့လူတွေဟာမိုက်မိုက်မြဲမြဲလောက်ကြတဲ့အတွက်ကြောင့်ခမလောကကြီးဟာလူတွေအသက်ရှိဖို့အတွက်တကယ်လေးခက်လာတယ်ရှိပါလားတပည့်မပေါက်တဲ့အကျိုးမှာဆိုရင်လူသားတွေအသက်ရှိတတ်တော်တွေမရှိနိုင်ဘူးလို့ပြောတာပဲဒီဒါကြောင့်မို့လို့ကိုနဲ့မတိပြီးဟာအပြန်အလှန်ဆက်သွယ်ပြီးတော့နေကြတယ်ဤနာစုမှာဆိုလဲမိခင်နဲ့သားသမီးဟာမြေမြေ တူတူမှဆွမ်းပြီးအားလုံးမှာမိတ်ဆွေတင်ကားတွေအပါဝင်လောကကြီးဟာအပြန်အလှန်မေတ္တာတွေထားပြီးတော့တူဦးဂျေစုတူဦးမှာလို့ဆိုရတဲ့အပြန်အလှန်ဂျေစုရှိကြတာဖြစ်သွားကြတယ်ဘယ်လို့မေတ္တာကိုအခြေခံတဲ့စိတ်ဓာတ်တွေနဲ့တက်တွဲညီညာယူထိုင်သွားကြမယ်ဆိုရင်ကဘာကြီးဟာဂျေစုတည်တဲ့ကဘာကြီးဖြစ်ပြီးတော့အားလုံးဂျေစုတရားတွေပြုပေါ်မှာဂျေစုကံရှင် ကျေးဇူးကိုအတိမတ်မပြုခြင်းဆိုတာဒီမရှိလို့လူတွေမှာသူတော်ကောင်းစိတ်တွေကိန်းဝါပြီးတော့
နောက်ဆုံးကစိတ်ချမ်းသာမှုခြေပြုပြီးတော့စိတ်တည်ငြိမ်မှုရလာတယ်စိတ်တည်ငြိမ်မှုကိုကြောက်ပြုပြီးယထာဘူတညာတတတဘာဝဖြစ်မှန်တွေကိုသိရှိနိုင်တဲ့အတိညာတွေရလာတယ်လို့ဆိုတဲ့ဝင်ဆက်အကျိုးတရားတွေကိုရရှိပြီးနောက်ဆုံးကိုယ်ကဒုက္ခမှာလွတ်မြောက်နိုင်အောင်ကြိုးစားတဲ့ကြိုးစားမှုတွေကိုလုပ်လာနိုင်တဲ့အရှင်ရှင်ကြီးအောင်ရောက်ရှိလာနိုင်ခြင်းဆိုတာသိရှိနားလည်ပြီးတော့ ကိုယ်ချင်းတရားကောင်းမွန်ခြင်းစိတ်တည်ငြိမ်အောင်ကြိုးစားခြင်းဘုဒ္ဓနာမှာကောင်းမြတ်တဲ့ဒီကုသိုလ်တရားတွေပွားများအောင်ဆောင်ရွက်ခြင်းဖြင့်တဏှာဝေဆင်းရဲကလွတ်ကင်းရန်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရရှိအောင်ကြိုးစားအားထုတ်နိုင်ကြပါစေ။